အားလုံးမင်္ဂလာပါ Mindtap မြန်မာနေရွယ်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့လုပ်ပြီးသွားမယ့် video ကဖုန်းဈေးနှုန်းအနေနဲ့42,900ပဲရှိမယ်ပေးရစီနဲ့တကယ်ကိုတန်တယ်လို့ခံစားရမယ် Vivo S1 smartphone လေးပဲဖြစ်ပါတယ်ပထမအဦးဆုံးနေနေတော့ဒီကောင်းရဲ့ color ပဲပါဆိုတော့ color ဘိုင်းနေနေတော့ကျွန်တော်ခုကင်လာတဲ့လက်ထဲမှာရှိနေတဲ့အမဲရောင် color လေးရမယ်ဒါမှမဟုတ်နောက်ထပ်အပြာရောင် color ပုံစံတစ်မျိုးလေးရပါမယ်သူရဲ့အပြာရောင်ကတော့ကျွန်တော်နေရောက်ကြလေးမဆိုင်ဘူးခံစားရတယ် main ကလေးတွဲဆိုရင်တော့ပို့ပြီးတော့တင်တော်နေမယ်တတိထားမိကြလားတော့မသိဘူးပြကျွန်တော်ရဲ့ video တွေမှာအမဲရောင်ကလုံးဝမလှဘူးပုံတွင်းနေလို့ပြောကောင်းပြောခဲ့ပါလိမ့်မယ်ဒါပေမဲ့အခုကျွန်တော်လက်ထဲကင်ထားတဲ့ Vivo S1 အဲ့လိုမဟုတ်ပါဘူးအမဲရောင်လည်းလုံးဝအမဲရောင်ကြီးမဟုတ်ဘူးအပြာရောင် shape လေးပြီးနေတယ် diamond ပုံစံလေးပါနောက်သူ့မှာပါလာတဲ့ကင်မရာမှာဒီကောင်ရွှေရောင်လေးကိုကုတ်ပေးရသေးတယ် design မဲ့နေနေတော့ Vivo ရဲ့ designer တွေတကယ်တော်ရလို့ကြီးကျူလို့ရပါပြီကျွန်တော်စမ်းပြီးကင်ရတော့တော်တော်လေးကိုပော့ရဆိုတဲ့ feeling ကိုလုံးဝခံစားရပါတယ်ဒီကောင်ကပါလာတဲ့ battery 4500ကျော် 4500mAh ပါတဲ့ဖုန်းလို့တော့ပေါ့ရဲဆိုတာကျွန်တော်လုံးဝမယုံနိုင်ကြပါပဲဒီညမှာကျွန်တော်နေ Vivo S1 ဘက်ကိုလိုက်နေလို့ထင်ကောင်းထင်ရပါလိမ့်မယ်ဒါပေမဲ့ကျွန်တော်အဲ့လိုပြောရတဲ့အကြောင်းရင်းတွေရှိပါတယ်တခြား mid range level smartphone လုံးဒီလောက်ပေါ့ရဲ smartphone 4500mAh battery နဲ့ရှာကြည့်လိုက်ပါလုံးဝမရှိပါဘူးဒါဆို big quality ဘာမှမပြုံးနေဘူးလေသူ့ရဲ့ key တွေနှိပ်ရတာတခြားတချို့တော့ brand တွေရှိလိမ့်မယ်သူနဲ့ဈေးနှုန်း level 2တဲ့ brand ရဲ့ model ထက်တောင်ဒီကောင်ပို့ပြီးတော့နှိပ်လို့ကောင်းပါသေးတယ်အကောင်ကြီးကမကောင်းတော့မဟုတ်ဘူးဒါပေမဲ့ဒီကောင်ကပို့ပြီးတော့နှိပ်လို့ကောင်ကလုတ်ပေးထားတာပါသူရဲ့ physical key မှာ volume up and down ကတော့ soft key မဖြစ်ဘူးလို့ပြောလို့ရတယ်ဒါပေမဲ့ power button ကိုနှိပ်ကြည့်ရတဲ့အရာသာတော့တော်တော်လေးကို feel ရှိပါတယ်သူရဲ့နောက်ကျဘက်ပြီးသွားပြီဆိုတော့အရှိပဲပါသူရဲ့အရှိပဲမျက်နှာပြင်တော့သူတို့ marketing terms တခုရသုံးလာတာ halo full view display လို့ခေါ်လိမ့်မယ်ဆိုတော့ full view display အပြည့်နီးပါတော့ရှိတယ်အပေါက်လေးတစ်ပေါက်တော့ကျန်နေပါသေးတယ်တခြား water drop notch dew drop notch အဲ့လိုမျိုးပုံစံမျိုးနဲ့တွားပြီးတော့စင်းလိမ့်မယ်အောက်မှာတော့ရှင်းနေနည်းနည်းလေးမဆိုတော့ကြီးနေပါအောင်မယ်နောက်တစ်ခုကကင်မရာပါ 16MP main camera ပါမယ်နောက်တော့ 8MP ultra wide lens တစ်ခုပါမယ် 2MP depth sensor တစ်လုံးပါပါလိမ့်မယ်တခြား၄သိန်းဝန်းကျင် smartphone တွေက 48MP ဖြစ်နေပြီဒီကောင်ရဲ့ 16MP တကယ်ရောကောင်းနိုင်လားကျွန်တော်စမ်းပြီးရက်ရက်တော့ကတော့၄သိန်းဝန်းကျင် smartphone တွေမှာရှိသင့်ရှိတဲ့ကင်မရာလို့ယူဆတယ်ဒီ device ဘိုင်းတော့အရင်မရဘူး Facebook ပေါ်တင်မယ် Instagram ပေါ်တင်မယ် social media ပေါ်တင်လို့ဆိုရင်တော့ဒီကောင်ရဲ့ 16MP ဘာမှမပြောပါတော့ပါဘူးဆိုတော့ကျွန်တော်အနေနဲ့ပြောလို့ရတာဒီကောင် resolution ကမြင့်တယ်color reproduction အနေနဲ့ကတော့ပုံမှန်ထက်ကိုဆက်ကြွေးတက်ပို့ပြီးဖြစ်ပါတယ်အကယ်၍ကျွန်တော်ကဓာတ်ပုံရိုက်တဲ့အခါမျိုးမှာပို့ပြီးတော့ဆက်ကြွေးခြင်းဖြစ်တာကိုလိုချင်တယ်ပုံရုံမမိုင်းသဘောမကျဘူးဗျာအဲ့လိုမျိုးလူဆိုရင်တော့ Vivo S1 ကင်မရာတင်တော့ဖြစ်လာမှာပါနောက်တစ်ခုကတော့ 8MP ultra wide lens ပါကျွန်တော်စမ်းပြီးရိုက်ရတော့ Samsung Galaxy A50 တို့ဒါမှမဟုတ် 30 တို့ဒါမှမဟုတ် A70 တို့ပေါ့နော်အဲ့လိုမျိုး wide angle လောက်တော့ဒီကောင်ရဲ့ wide angle ပို့ပြီးတော့ကျယ်မှာမဟုတ်ဘူးဟိုကောင်ဒီမှာပါတဲ့ wide angle 123 degree ပါဒီကောင်ရဲ့ wide angle 0.68 HD ဆွဲလို့ရအချိန်မှာဟိုကောင်ဒီရဲ့ wide angle 0.5 HD ဆွဲလို့ရပါတယ်ဒါပေမဲ့ဒီကောင်ကမကောင်းလို့မဟုတ်ဘူးတကယ်တမ်းကျွန်တော်တေချာရှင်ပြီးရိုက်ကြည့်မယ်ဆိုသူ့မှာအရင်မကြေတာလို့ဘာမှတခြားအပြစ်ပေါ်စရာမရှိပါဘူးသူ့မှာပါလာတဲ့ 2MP depth sensor တော့ဘာမှစောရတဲ့စာမရှိပါဘူးတခြား smartphone တွေ level တိုင်းပါပဲနောက်တစ်ခုတော့ selfie camera ပါ selfie camera တွေနဲ့ဒီကောင်မှာသုံးမိထားတာ 32MP 4သိန်းဝန်းကျင် smartphone တွေကြားထဲမှာ 32MP သုံးမိထားတဲ့ smartphone ဆိုတော်တော်လေးကိုရှာကပ်ပါတယ်တကယ်တမ်းရိုက်ကြည့်တဲ့အခါမှာလည်းသူ့ရဲ့ DD ကဘာမှအပြစ်ပေါ်စရာမရှိဘူးဒါပေမဲ့တချို့နေရာလေးမှာပူပြီး smooth ဖြစ်နေရလေးပဲအဲ့ဒါမှသဘောမကျအောင်ဆိုရင်ကျွန်တော်တို့ကသူ့မှာပါလာတဲ့ smooth level ကို customization အနေနဲ့ထပ်ပြီးတော့ show လုပ်ရပါသေးတယ်။နောက်တော့ camera ဘိုင်းအနေနဲ့အဓိကကျွန်တော်ပြောလိုတာပါတော့တကယ်ဒီညမှာချီးကျူးနေတာသူ့မှာပါလာတဲ့ camera functionality ဘိုင်းကပူပြီးတော့စုံပါတယ်။နောက်တစ်ခုက display ပဲပါ။ display ဘိုင်းအနေနဲ့ဒီကောင်မှာ 1080p plus ရမယ်။နောက်တော့ AMOLED display ကိုသုံးမိထားတာပါ။နောက်တော့သူ့မှာပါလာတဲ့ screen size က 6.3 inches ပါ။ကျွန်တော်အနေနဲ့ပြောရမယ်ဆိုရင် display ဘက်မှာတော်တော်လေးကိုဟော့နေတဲ့နာမည်ကြီးကင်မရာတစ်ခုပေါ့နော်အဲ့ကောင်ရဲ့၄သိန်းဝန်းကျင် smartphone model တစ်ခုနဲ့စမ်းသပ်ခဲ့ဘူးလေတကယ်တမ်းရှင်ပြီးတော့စမ်းသပ်ကြည့်တဲ့အခါမှာနှာခေါင်းလွင့် display တော်တော်လေးကိုအားရဖို့ကောင်းတယ် Vivo S1 တော့နည်းနည်းလေးပန်းအောင်ပဲတန်းနေအောင်တွေ့ရတယ်ပြောရမယ်ဆိုရင်ဒီကောင်ရဲ့ display တော်တော်လေးကိုမိုက်တဲ့ထဲကိုပတ်ပါတယ်နောက်တစ်ခုက lock screen feature ပါ lock screen feature အနေနဲ့ဒီကောင်မှာ face scan တော့ရမယ် NFC display fingerprint ရပါလိမ့်မယ်ဆိုတော့ NFC display fingerprint ကျွန်တော်ဖွင့်ကြည့်တော့တော်တော်လေးကိုမြင်တယ်ဆိုတဲ့အနေထားမှာရှိရယ် face scan တော့သာမှာပါပဲအကယ်၍သူ့ရဲ့ Instagram display fingerprint မှာကျွန်တော်ကရည်စက်လေးတင်နေခဲ့ရင်တော့မှတစ်ချက်သုံးပြီးရင်ပြန်ပွင့်ချက်ချင်းကိုပြန်ပြီးတော့ပွင့်ပါလိမ့်မယ်။နောက်သူ့မှာပါတဲ့ fingerprint style နဲ့ကျွန်တော်က animation ပုံစံအမျိုးမျိုးပြောင်းလို့ရပါသေးတယ်။နောက်တစ်ခုက speaker ပါ။ speaker ဘိုင်းနေနဲ့ပြောရမယ်ဆိုတော့ကျွန်တော်အနေနဲ့စမ်းသပ်ကြည့်ရတာပေါ့လေကျွန်တော်တပတ်ကြကြတော့ရပြပါပြီ။ကျွန်တော်အနေနဲ့ video ကြီးကြည့်ပြတယ်။တကယ်တမ်းကျွန်တော်တချင်းနားထောင်နေခါမှာစကားပြောသွားပါတယ်။ movie ကြည့်တော့အရင်မသိတာဟုတ်တကယ်တမ်းကျွန်တော်တွေ game ဆိုတဲ့အခါမျိုးတွေတကယ်ကို rap အကျန်းသာတခြင်းနေနားထောင်တဲ့အခါမျိုးတွေအခါကျရင် base တန်တချို့ပြောက်ပါတယ်ဆိုတော့ဒီကောင်ရဲ့ speaker ကအရင်အားရစရာမကောင်းလို့ပြောလို့ရတယ်၄သိန်းဝန်းကျင်တဲ့ smartphone လုံးတော့ဒီကောင်မှာပါတဲ့ speaker မျှတိုင်လို့ပြောလို့ရပါတယ်နောက်တစ်ခုက chipset ပါဒီကောင်မှာသုံးမိတဲ့ chipset က MediaTek ရဲ့ 670A chipset ကျွန်တော်အနေနဲ့ကျင်နေလာတာ Helio P60 တို့ Helio P70 တို့အဲ့လိုကောင်တွေနဲ့ပဲကျင်နေလာတာ
ဒီကောင်ရဲ့67 series ဆိုတာပါရီတယ်ပေါ့ကျွန်တော်ထပ်ပြီးရှာကြည့်တော့ဒီကောင်မှာသုံးမိတဲ့ chips က Helio P65 လောက်အဆင်ရှိရယ်ဆိုတော့ကျွန်တော်အနေနဲ့ပြောနိုင်တာတော့ Helio P60 ကနေလို့ P7 ကြီးချရှိပါမယ်ဒီကောင်ရဲ့ performance ကဘယ်လိုနေလဲကျွန်တော် Xiaomi ရဲ့ Mi C9 နဲ့ SpeedTest ကိုလုပ်ခဲ့ပါသေးတယ်အဲ့ဒီမှာလည်း Vivo S1 ပို့ပြီးတော့အသားရတော့တွေ့ရတယ်ဒီကောင်ရဲ့ MediaTek 67 series ကတော်တော်လေးကိုမိုက်တယ်လို့ပြောလို့ရပါတယ် Gaming ဘက်ကတော့ဘယ်လိုနေမလဲကျွန်တော် Sammy Soja တော့ Gaming ဘက်မှာတော်တော်လေးကို smooth ဖြစ်တယ်လို့ပြောလို့ရတယ်ဒါတော့ကျွန်တော်အနေနဲ့ headset တွေမှာထားရပါဒါပေမဲ့ကြာလာတဲ့ခါမှာတော့ frame rate ကျလာတာမျိုးတွေ့ရယ်ဆက်လေးနည်းနည်းလေးပူလာပါတယ်ဆိုတော့ကျွန်တော်အနေနဲ့အဲ့လိုမဖြစ်ချင်ဘူးဆိုရင်တော့ frame rate လေးတွေနည်းနည်းလေး short ပေးဆိုရင်တော့ပို့ပြီးတော့ကောင်းပါလိမ့်မယ် battery bank အောင် battery နည်းနည်းကျွန်တော်အစတော့ mention ထားခဲ့တယ်လို့ပဲဒီကောက်မှာ 4500mAh ပါတယ်အဲ့ဒါ side power specification ပဲလားဆိုတော့ side power specification တက်ခုပဲမဟုတ်ပါဘူးကျွန်တော်ဆန်းပြီးတော့ပတ်ပြည့်စောကျတော့ပတ်ပြည့်ကိန်းစားဖွင့်ပြီးတော့နှစ်ပွဲကုန်ပြီးတဲ့အထိအဲ့ချိန်မှာဒီကောက်ရဲ့ battery က 35% အတိပဲကုန်ပါတယ်ဆိုတော့ဒီကောက်ရဲ့ battery performance ကဒီကောက်ရဲ့ battery life ကိုကျွန်တော်အနေနဲ့တော်တော်လေးကိုအားရတယ်လို့ပြောလို့ရပါတယ် idleness speed ကဘယ်လိုနေမလဲဒီကောက်မှာပါလာတဲ့ကြွေအင်ဂျင်ဖက်ဆိုင်ကြောင့်မလို့အားသွင်းတဲ့အချိန်ကတော့60မိနစ်ပဲကြာပါလိမ့်မယ်။ဒါလည်းတော်တော်လေးကိုမြန်တယ်လို့ပြောလို့ရပါတယ်။နောက်ဒီကောက်ရဲ့ OS နဲ့ Android 9ကျွန်တော်အားလုံးသိရတဲ့အတိုင်းဆိုတော့ Android 5ကိုသုံးမိထားတယ်။နောက်သူ့ရဲ့ UI Flash 9 OS ပါ။နောက်ဒီကောက်မှာသုံးမိထားတဲ့ RAM 6GB ကြောင့်မလို့ကျွန်တော်အနေနဲ့ multitasking ကောင်းကောင်းလုပ်လို့ရမယ်။နောက်သူ့ရဲ့ storage အနေနဲ့128GB ပါ။128GB ဆိုတော့ mid-range level smartphone တုန်းကနည်းနည်းလေးများတယ်လို့ပြောလို့ရတယ်။အကယ်၍ကျွန်တော်က heavy user ဒီ128GB နဲ့မလောက်ဘူးဆိုရင်တော့ SD ကထပ်ပြီးတော့ 256GB ထပ်ပြီးဆက်လို့ရပါသေးတယ်။နောက်ဆုံးအနေနဲ့ပြောရမယ်ဆိုတော့ conclusion ပါပါ Vivo S1 ရဲ့ဈေးနှုန်းက 42,900 ဆိုတော့ဒီပေးရတဲ့ဈေးနှုန်းနဲ့ကျွန်တော်တန်တန်းလို့ပြောရမယ်ဆိုတော့မပြောသေးပါဘူးခဏလေးစောင့်ပါဒီကောက်မှာပါတဲ့ design သူ့ရဲ့အမဲရောင် design အပေါ်မှာအပြန်ရော diamond shape ပုံစံလေးပြီးထားတယ်နောက်ကျွန်တော်အနေနဲ့ 3.5mm နဲ့ကြက်ပေါက်ထပ်ပြီးသုံးလို့ရအောင်ပဲသူ့မှာပေးထားတဲ့ 128 internal storage ချက်မလောက်ဆိုရင် SD ကထပ်ပြီးတော့ site လို့ရအောင်ပဲနောက်တော့ multitasking ကောင်းကောင်းလုပ်လို့ရအောင်လို့ RAM 6GB လည်းပါလာသေးတယ်ဆိုတော့ဘာလုံးမလဲပေါ့ဒီကောင်ကျွန်တော်နည်းမကြိုက်တာပြောပါဆိုရင်တော့ micro usb 2.0 ပဲဖြစ်နေသေးတယ်ကျွန်တော် 2019 ရောက်တဲ့အချိန်မှာတော့အားမျိုးတော့မရှိသေးဘူး vivo အနေနဲ့နောက်ထပ် smartphone ပေါ့နော်လာမယ့် future smartphone မှာပြင်လာမယ်လို့မျှော်မှန်းရတယ်လို့ပြောနေတယ်ဒီကိုချက်လိုက်ပါတယ်ကျွန်တော်ကကြုံဖြစ်ပါတယ်အားလုံးကျေးဇူးပါဗျာ